မင်္ဂလာပါဒီတစ်ခါသင်ခန်းစာကတော့ TF နဲ့ time ပေါ့နော်ဒီသင်ခန်းစာ ROS1 မှာလည်းကျွန်တော်အများကြီးပြောခဲ့ပါတယ်ဒါပေမဲ့ဒီ topic ကိုပဲအခုတစ်ခါ ROS2 အတွက်ပြောပြမှာဖြစ်ပါတယ်အဲ့တော့ရှင်းသင်ခန်းစာမှာဆိုလို့ရှိရင်လိပ်တစ်ကောင်ကလိုက်တဲ့ program ရေးခဲ့တယ်အထူးသဖြင့်တော့ TF2 listener ပေါ့နော်အဲ့လိုလိုက်ဖို့အတွက်ကျွန်တော်တို့ coordinate frame နှစ်ခုရဲ့ relation ကိုရယူတဲ့နေရာမှာ look at transform ဆိုတဲ့ method နဲ့ရယူတယ်အဲ့လို look at transform နဲ့ရယူတဲ့နေရာမှာ frame နှစ်ခုကိုကျွန်တော်တို့ထည့်ပြရတယ် frame နှစ်ခုနဲ့ time parameter လေးထည့်ပြရတယ် time ဒီ RTF2 time.0 ဆိုတဲ့ကောင်လေးပါတကယ်တော့အရင်က ROS1 မှာတော့သူက RCL CPP time ဆိုတဲ့ကောင်ကိုသုံးတာเนาะအခုတော့ TF2 ROS package ထဲမှာ converter ရှိတယ် TF2 မှာ time point ဆိုတဲ့ data type class ပေါ့လေเนาะရှိတာပေါ့တကယ်မို့ဒါမျိုးသုံးကျင်တယ်ဆိုရင်ရပါတယ်တဲ့ဘာပဲပြော TF2 time point 0ပေါ့เนาะ TF2 time object ဖြစ်ပြောင်းပေးရမှာပါဟုတ်ပါပြီအဲ့တော့ကျွန်တော်တို့ရှေ့မှာလုပ်ခဲ့တဲ့ဒီ TF2 time point 0ကပါလဲ time point 0ဆိုတော့တကယ်တော့သူ0 time 0နဲ့ညီပါတယ်သူကဘာတိတ်ပဲလဲဆိုတော့ latest available ဖြစ်တဲ့ transform frame ကိုပေးပါလို့ပြောတာเนาะ available ဖြစ်တဲ့ကောင်เนาะဘာဖြစ်လို့လဲဆိုတော့ broadcaster တွေက broadcast လုပ်လိုက်တဲ့အချိန်မှာ buffer တွေကိုရောက်မယ်ကျွန်တော် look at transform ကအဲ့ buffer တွေကနေရရှိပါပေါ့เนาะဟုတ်ပြီ तू ကဒါလေးပြင်ကြည့်ပါလားတဲ့เนาะဒါလေးပြင်ကြည့်ပါလားဆိုတော့အခု frame နှစ်ခုကိုဒီ coordinate frame ကိုအခုချိန်မှာသူတို့ဖြစ်ပြနေတဲ့ transform အချက်လက်ကိုရယူမယ်เนาะတကယ် real time ပေါ့ okay အဲ့ဆိုရင်ကျွန်တော်ဒီ code line ကိုကူးလိုက်မယ်ပြီးကျွန်တော်တို့ရဲ့ listener မှာသွားထည့်ပြီးတော့ run ကြည့်မှာပေါ့เนาะဒါဆိုရင် TF2 listener TF2 listener မှာဒီမှာ lookup လုပ်ထားတယ် lookup ကဘယ်မှာလဲ lookup transform ကဒီမှာเนาะအဲ့တော့ဒီရှေ့မှာကျွန်တော် variable တစ်ခု create လိုက်မယ်ဘာလဲဆိုတော့ RCCPP time type noun ဆိုတဲ့ကောင်ပေါ့နော်ဒါ noun ဟုတ်ပြီဒီ time point 0မှာကျွန်တော်ကဘာထည့်မလဲဆိုတော့ noun လို့ထည့်မယ် sit နော်ဟုတ်ပြီကျွန်တော်တို့ bell ပြီးရင်ကျွန်တော်တို့ရဲ့ launch file ဖြစ်တဲ့ title tf2 ဒီ model launch file တော့ပေါ့နော်ဒီကောင်ကို run okay ဒါဆိုရင် terminal ကိုဖွင့်မယ် bell ပြန်လုပ်ရမှာပေါ့နော်launch file တော့ဘာမှလုပ်ဖို့မလိုပါဘူးကျွန်တော်တို့ code file ကိုပဲပြင်လိုက်တော့ okay ROS2 launch landing tf တဲ့ကဘာတွေရှိလဲဆိုတော့ turtle tf2 demo launch.python ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့နော်ဒီအောက်မှာဝန်နေလေးတွေပြရတယ်တွေ့လားနော်ဝန်နေလေးတွေကိုတော့ transform 32 to 31နဲ့နော်အဲ့တော့ကျွန်တော် control C နဲ့ရက်လိုက်ဘာတွေပြနေလဲဆိုကြည့်အောင် request time ဟောဒီအချိန်ဒါပေမဲ့ latest data in time ကဒါပဲရမယ်နော် request time က167388နော်ဒီမှာလဲ167388 5734เนาะအဲ့တော့ဒီ frame ကိုကျွန်တော်တို့ကမရနိုင်ဘူးเนาะဘာဖြစ်လို့မရနိုင်သေးဘူးလဲဆိုတော့သူဒီလက်ရှိအချိန်ရဲ့ transform ကိုတောင်းတာမဟုတ်လို့လက်ရှိအချိန်ရဲ့ transform က broadcaster တွေက broadcast လုပ်နေပြင်မဲ့လဲ millisecond လောက်တော့ကြာတယ်။ millisecond လောက်ကြာတယ်ဆိုတော့ transform ဒီ buffer ကိုရောက်နေပြီဆိုလို့ရှိရင်အဲ့ buffer ကို listener ကရတာမှန်ပေမဲ့buffer ကိုရအောင် broadcaster တွေက broadcast လုပ်ရတဲ့အချိန်ရယ် listener ရယူရတဲ့အချိန်ရယ်ရှိနေတယ်။အဲ့ကောင်လေးက millisecond လောက်တော့ကြာနိုင်တယ်။အခုကျွန်တော်တို့ now ဆိုအခုချက်ချင်းဒီ frame နှစ်ခုရဲ့အခုအချိန်ပေါ့နော်အခုအချိန်မှာဒီ frame နှစ်ခုရဲ့လက်ရှိအချိန်ပေါ့နော် real time အချိန်နှစ်ခုရဲ့ transform အချက်လက်ကိုပေးပါဆိုပြီးကျွန်တော် look at လုပ်လိုက်တာမို့လို့အခုလို1နေနေပြတာပေါ့နော်ဒါမရနိုင်ဘူး။ဟုတ်ပြီအဲ့ဒါဆိုလို့ရှိရင် transform တွေကရမှာပဲယူတာကောင်းတယ်မရပဲယူလို့ရှိရင်ခုနကလို1နေနေပေါ်ပြီးတော့ဒီ blocking function ထဲမှာ program က
ကောင်းကောင်းအလုံးမလုပ်ပဲဝန်နေနေပြနေတယ်အဲ့တော့သူကဒီမှာရေးထားတယ်နောင်းမယ်เนาะဒါလက်ရှိအချိန်ကိုရယူလို့ရတယ်သို့တော့ဘယ်လောက်ထိစောင့်လို့ရဆို50 millisecond ထိစောင့်လို့ရတယ်เนาะဒါ argument တစ်ခုပို့လာတာပေါ့ဒီနောက်ဆုံး argument က optional တော့ optional ပဲအဲ့တော့ look at transform က look at လုပ်နေပြီမဲ့50 millisecond ထိကျွန်တော်တို့တောင်းတဲ့အချိန်ပေါ့เนาะအချိန်ရဲ့ coordinate frame transform ကိုရအောင်စောင့်ပါတယ်เนาะဒါပေမဲ့ဒီမှာ now ဆိုပြီးမဲ့50 millisecond စောင့်မယ်ဆိုရတဲ့ချိန်ဆိုရင်တော့ now တော့မဟုတ်တော့ဘူးเนาะဒီမှာ now ကဒီမှာချက်ချင်းကြော်ညာပြီးသွားပြီအဲ့တော့50 millisecond စောင့်ပြီးတာပေါ့เนาะဟုတ်ပြီဒါဆိုရင်ကြည့်အောင်အဲ့တော့ဒီမှာ3 view ရမှာလေ look at transform ကเนาะ transform ကိုထားတဲ့နှစ်ခုရဲ့coordinate frame နှစ်ခုရဲ့ transform ကိုမရမချင်းသူစောင့်တယ်เนาะ block လုပ်ထားတာပေါ့အဲ့တော့ဘယ်လောက်စောင့်လဲဆိုတော့ဒီမှာကျွန်တော်တို့ထည့်ထားတဲ့ optional millisecond တိုင်းစောင့်တာပေါ့เนาะအဲ့တော့သူ့ရဲ့ time ဟောက်ကိုရောက်သွားပြီ50 millisecond ထိမရောက်သေးဘူးဆိုလို့ရှိရင်เนาะ exact ပေါ်လာလိမ့်မယ်เนาะအဲ့တော့မှာ try catch နဲ့ဖန်တာကိုဒါကိုပြောချင်တာဟုတ်ပြီအဲ့တော့ကျွန်တော်အခုသူ့ကို50 millisecond တစ်ခါထပ်ပြီးတော့စောင့်ခိုင်းမယ်အဲ့တော့နောက် argument က comma 50 ms 50 millisecond စောင့်ခိုင်းမယ် okay literacy ဟုတ်ပြီဒါဆိုရင်နောက်တစ်ခါဘယ်လိုကြည့်အောင်compareဟုတ်ပြီဒါဆိုရင် launch ပြန်လုပ်မယ်အဲ့တော့ warning data တွေမတွေ့တော့ဘူး info data တွေလည်းမတွေ့တော့ဘူးမောင်းကြည့်အောင်နော် ROS2 run ထားတဲ့စဉ်နော် TF ကဘာပြဿနာမှလာမပေးတော့ဘူးနော် okay အဲ့တော့ TF နဲ့ time ရဲ့ relation ကဒါပါပဲကျွန်တော်တို့လိုချင်တဲ့ transform တွေကို real time မရနိုင်ဘူးဒါပေမဲ့သူမှနောက်ထပ် option တစ်ခုသုံးပြီးတော့เนาะ blogging ဖြစ်ပြီးစောင့်နေလို့ရတယ်เนาะပူတည်ကြစေတာပေါ့ okay အဲ့တော့နောက်ထပ် video တစ်ခုသွားရအောင်